Don't forget to like, comment, and subscribe. မင်္ဂလာပါ mmsilo channel ကနေပြန်လဲကြိုဆိုပါရစေကျွန်တော် channel လေးကဖုန်းနဲ့ကွန်ပျူတာနည်းပညာလေးတွေကိုတင်ဆက်ပေးနေတဲ့ channel လေးဖြစ်လို့စိတ်ဝင်စားရင်ဘေးက subscribe button လေးကိုနှိပ်ပြီးတော့ခေါင်းလောင်းလေးကိုတီးခဲ့ကြပါဦးခင်ဗျာဟုတ်ကဲ့ဒီတစ်ခါ sharing လုပ်ပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Facebook account profile ပုံကိုသူများတွေ save ယူလို့မရအောင်နဲ့ screenshot ရိုက်လို့မရအောင်လုပ်လို့ရတဲ့နည်းလမ်းလေးကို sharing လုပ်ပေးသွားမှာဖြစ်ပါတယ်ဟိုကျွန်တော်တို့ profile လောချထားရင်လည်းကျွန်တော်တို့ profile ကို access ရိုက်လို့မရဘူးဆိုပေမဲ့ဟိုတငယ်ချင်းတွေက profile ကို save ယူလို့ရတာတွေပါတယ်ရှိပါတယ်အခုပြောပြမယ်နည်းလမ်းလေးကတော့ဟိုကျွန်တော်တို့တငယ်ချင်းဖြစ်နေတဲ့လူပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ profile ပုံကို save လို့မရအောင် access ရိုက်လို့မရအောင်လုပ်တဲ့အပြင်ကျွန်တော်တို့တင်ထားတဲ့ post တွေကိုပါ access ရိုက်လို့မရအောင်လုပ်တဲ့နည်းလမ်းလေးကိုကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်ကဲစလိုက်အောင်ဟုတ်ကဲ့ကျွန်တော်တို့ပထမဆုံး Play Store ထဲကိုဝင်ပြီး software လေးတစ်ခု down ပါမယ်ဗျ Play Store ထဲကိုဝင်လိုက်ပါမယ်ဟုတ်ကဲ့ Play Store ထဲကိုရောက်ပြီဆိုရင်ကျွန်တော်တို့ MONKIT ဆိုပြီးရိုက်လိုက်ပါဟုတ်ကဲ့ကျွန်တော်အဲ့ဒါဆိုရင်ဒီရိုက်ပြီးသွားရင်ကျွန်တော် install လုပ်ပါမယ်ခဏဆောင်ပေးပါ Good. mmsilo Knowledge sharing channel. Okay ရပါပြီအဲ့ဒါဆိုကျွန်တော် Play Store ထဲကနေပြီးတော့ back key နဲ့ပြန်ထွက်လိုက်ပါဟုတ်ကဲ့ပြီးရင်ခုနကကျွန်တော်တို့ download လုပ်ခဲ့တဲ့ဒီမှာ software လေးရတော့ပါပြီအဲ့ကောင်တွေကိုကျွန်တော်တို့တစ်ချက်လောက်ဝင်လိုက်ပါမယ်ဝင်လိုက်ပါ good Good. ဟုတ်ကဲ့ခဏလေးဆောင်ပေးပါဗျသူက update new version ဆိုပြီးတော့အခါကျတော့ထပ်ပြီးတော့ download ဆွဲနေပါတယ်အဲ့ပါအဲ့ဒါဆိုရင်ကျွန်တော်တို့ပထမဆုံးဒီအောက်က get started ကိုနှိပ်ပါမယ်နှိပ်ပြီးရင်ကျွန်တော်တို့ဒီမှာဘာသာစကားကို English ကိုရွေးလိုက်ပါမယ်ရွေးပြီးရင် save နှိပ်လိုက်ပါပြီးရင် continue ဆက်နှိပ်ပါမယ်ပြီးရင် finish နှိပ်ပါမယ်ကျွန်တော် Facebook ကို profile ကို access ရိုက်မရအောင် save မရအောင်လုပ်မဲ့ Facebook account တစ်ခုကိုလုံးဝင်ရပါမယ်အဲ့အတွက်ကျွန်တော်တို့နှိပ်လိုက်ပါဒီကောင်လေးနှိပ်ပြီးတာနဲ့ကျွန်တော်တို့ skip နှိပ်ပါဟုတ်ကဲ့ကျွန်တော်တို့ဒီမှာ username password ရိုက်ပြီးတော့ Facebook account ဝင်ပါမယ်Don't forget to like and subscribe. Good. Okay ကျွန်တော်ဝင်လိုက်ပါမယ်ဟုတ်ကဲ့အကောင့်ဝင်ပြီးသွားရင်ကျွန်တော်တို့ဒီလိုလေးပေါ်လာပါမယ်အဲ့ကြရင်ကျွန်တော်တို့တွေကချက်ချက်ကလေးကိုနှိပ်ပေးလိုက်ပါခဏဆောင်ပါကျွန်တော်တို့ပြီးရင်ဒီအောက်မှာရှိတဲ့ကျွန်တော်ဝိုင်းပြထားပါတယ်ဟုတ်ကဲ့အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ကဲ့နှိပ်ပြီးသွားရင်ကျွန်တော်တို့ဒီကလူပုံလေးရှိပါတယ်
ဟုတ်ကဲ့အဲ့ကောင်လေးသွားအဲ့မှာတစ်ချက်နှိပ်လိုက်ပါဟုတ်ကဲ့ကျွန်တော်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီကောင်လေးကို on ပေးရပါမယ်အဲ့ကောင်လေးကို on ရမှာဖြစ်ပါတယ်နှိပ်လိုက်ပါဟုတ်ကဲ့ကျွန်တော်အတိုင်းလှုပ်ထားခြင်းအပြင်ကျွန်တော်ခုနကလို profile ကို access ရိုက်မရအောင် save လုပ်လို့မရအောင်လှုပ်ထားလို့ရပါတယ်အားလုံးပဲ like လုပ်ကြည့်ပါဗျအဆင်ပြေကြပါစေခင်ဗျာကျေးဇူးတင်ပါတယ် Thanks for watching. Bye bye.